ကျွန်တော်ပြတ်တန်းလာခဲ့တဲ့အမှုပြုတက်တန်းတောက်လျှောက်မှာကျွန်တော်ချွေးနဲ့စာလေးနဲ့ဆူထားတဲ့ AD ban လေးပါအဲ့ဒါလေးတစ်စီးရှိပါတယ်အဲ့ဒါလေး installment နဲ့ဝင်ထားတာပါလက်ငင်းကျွန်တော်တို့ပုံတော့ပတ်စံဖုန်းလိုက်ခဲလိုက်ကြည့်ပုံပြီးဝင်မယ်ဆိုကျွန်တော်မဝင်နိုင်ပါဘူးအဲ့တော့ကျွန်တော်ဒီ AD ban လေးကိုကျွန်တော်ပြန်ရောင်းပြီးတော့ကျန်တဲ့ပတ်စံလေးလိုက်ပြီးတော့ကျွန်တော်ခုနက installment နဲ့ပဲအရေးကြလေးကျွန်တော်ထောက်ဝင်လာတာဝယ်တယ်ဆိုတော့ကျွန်တော်မိသားစုက၄ယောက်တည်းရှိတယ်ဗျာဟောကားအသေးလေးတစ်စီးတော့ရှိလို့ရတာခုနကပြေးလောက်လေးရတယ်တိုးတော်ညာလေးကျွန်တော်တို့အငိမ့်နေပါသေးတွားကြတယ်ဖြောပြေးတွေတွားကြတယ်တော့ဇကားတွေတွားရရတဲ့ခါမှာကျွန်တော်ကိုချင်းစာမိတာကျွန်တော်ကားမရှိခဲ့တော့ခံစားခဲ့ရတယ်ခံစားခဲ့ပြီးတူတယ်တချို့လူရှင်တော်တွေမှာကားမရှိကြအောင်လေအဲ့တော့ကဲငါကားပေါ်တဲဆိုကျွန်တော်အားလမ်းမလို့ခေါ်ဖို့အတွက်ရည်ရွယ်ချက်နဲ့ကျွန်တော်ဒီကားကို KGD ဝင်လိုက်တာတနေ့ရည်ရွယ်ချက်တော့မရှိဘူးညာကနေတာတော့ကျွန်တော်လည်းမသိဘူးじゃဒါပေမဲ့ခုနလိုပေါ့အရေးကြနဲ့ရတော့ကျွန်တော်လည်းဝင်းတာအားနဲ့ဝင်လိုက်တာပဲရှိတာပါနိုင်လေများကိုကံပေါ့ဗျာပဲတန်းနေပဲဟုတ်ကဲ့ဟုတ်လားကိုကားအကြောင်းမှနားမလဲတာကျွန်တော်နားလဲတာပြက်လုံးပြက်ခုနဲ့စာရေးဖို့ပဲနားလဲကားနဲ့ကြတော့ကျွန်တော်ဘာမှနားမလဲဘူးဗျာအဲအဲ့ဒီအခက်ခဲလေးတော့ရှိတာဒါပေမဲ့ခုနလိုပေါ့ဝယ်ပြီးတော့နောင်တမရတော့ရှိတော့ရှိတယ်ဗျာကျွန်တော်ရက်ခါတဲ့ကားကြီးတွေတော်တော်များများရှိပါသေးတယ်တော်တော်များပါတယ်ကားကြီးတွေရုံတင်ခွင့်စောင့်နေကြတာပါအားလုံးအားရုံတွေရအဲရုံတင်ခွင့်စောင့်နေတယ်ပဲကျွန်တော်လည်းအသက်တွေကြီးလာပါတယ်ဘယ်အချိန်မှကျွန်တော်မြည်ရည်မြစ်တည်လက်ထက်မှာပဲကြာမလာတော့မသိဘူးเนาะစောင့်တော့စောင့်နေရတာပဲအခုလောလောဆယ်လောက်တာလေးတော့ဒီဂျိန်းဂျိုကာဆိုတဲ့ဒီ CD တွဲလေးရဲ့နောက်ဒီလာထဲမှာပဲအဲကုမ္ပဏီကခုကတော့ကားကြီးရက်ကိုကန်လန်လာပါတယ်ဒါကြပြင်းတရားနဲ့ပါလောလောဆယ်တော့ဒါလေးတော့ပါ